ဒီဗီဒီယိုမှာတော့ interactive marker အကြောင်းပါ interactive marker အကြောင်းဆိုရင်ဒီပုံစံဒီဗီဒီယိုမှာကျွန်တော်ကသင်ကြားပုံကိုကျွန်တော်ပြောင်းလဲပါမယ်ပြောင်းလဲမယ်ဆိုတော့ interactive marker ကိုကိုယ့်ဘာကိုလေ့လာပါမယ် ROS ကလေ့လာမှာတအားများပါတယ်အဲဒါကြောင့် self study လို့ပါတယ် self study အတွက်ကျွန်တော်တို့သင်တန်းသားတွေလုပ်ပြမှာတော့ interactive marker ကို1 degree of freedomကျွန်တော်တို့ interactive marker တစ်ခုလုပ်ပြမှာဖြစ်ပါတယ်အကြမ်းပြင်းတော့ကျွန်တော်ရှင်းပြပါမယ် interactive marker ဆိုတာဘာလဲ interactive marker ဆိုတာတော့ဒီမှာเนาะကျွန်တော်တို့ကတာမန် marker တွေကကျွန်တော်တို့က user နေကျွန်တော်တို့ကရွှေ့လို့မရဘူးအသုံးပြုလို့မရဘူး position တွေ rotation တွေ change ပေးလို့မရဘူး change ရင်ကုတ်ထဲမှာပဲရေးရမယ် visualization မှာတော့အတည်ပဲဖြစ်တယ် Avis မှာတော့ interactive marker ဆိုတာကတော့ user တွေကိုကျွန်တော်တို့ mouse click လုပ်တယ် mouse တွေနဲ့ drag လုပ်မယ် scroll လုပ်မယ်စတာဒီနဲ့ကျွန်တော်တို့ interactive marker တွေကိုနေရာရွှေ့ပေးနိုင်တယ်เนาะအဲ့တော့ interactive marker ကိုသိချင် visualization message interactive marker ကိုလေ့လာကြည့်ပါသူ့မှာ sub message တွေအများကြီးနေမျက်စိနှောက်စရာတွေတွေ့ရပါလိမ့်မယ်visualization message interactive marker control တွေ visualization message marker တွေအစရှိသဖြင့်တွေ့ရမှာဖြစ်ပါတယ် interactive marker ကို control ဒီလိုလုပ်ပါတယ်အဲ့တော့ interactive marker ကိုရေးတဲ့အချိန်မှာ program တစ်ပုဒ်တည်းမရေးဘဲနဲ့ကျွန်တော်တို့ကserver တစ်ခုထားရမယ်ပြီးရင် client ကနေ interactive marker ကိုကျွန်တော်တို့အသုံးပြုလို့ရပါတယ်အဲ့တော့ interactive marker ကို simple server တစ်ခုဘယ်လိုရေးလဲဆိုတော့ဒီမှာကြည့်လို့ရပါတယ်เนาะ1 degree of freedom control ပါဒီမှာဆိုရင်တော့ဒါ6 degree of freedom ပေါ့เนาะ xyz အပြင် rule page ရောပါရပါတယ်ဗျเนาะဆိုတော့ကဒီမှာကျွန်တော်1 degree of freedom ကိုဒီကုတ်လိုင်းကိုဒီမှာကုတ်ကိုဒီမှာကြည့်ပြီးတော့ကျွန်တော်ကိုဒီကုတ်ကိုပြန်ပြီးတော့ဒီကုတ်နဲ့တရန်တူတဲ့ကုတ်မျိုးကိုရေးပြရမှာဖြစ်ပါတယ်ဆိုတော့ကကုတ်ကူးချပြီးဆိုရင်လည်းရပါတယ်ဒါပေမဲ့ပြန်ရှင်းပြရမှာဖြစ်ပါတယ်เนาะဟုတ်ပြီဒီမှာဆိုလို့ရှိရင်ကျွန်တော်အဓိကအချက်ကလေးတွေကိုကျွန်တော်ပြောမယ် interactive marker လုပ်ဖို့အတွက် interactive marker package ကိုအသုံးပြုရတယ်အဲ့ထက်က server object ကို instantiate လုပ်ပါတယ်ပြီးတော့ကျွန်တော်တို့ interactive marker visualization message interactive marker message ကိုတွားကြည့် message ကိုတွားကြည့်ပြီးတော့ကျွန်တော်တို့လိုအပ်တာတွေဖြည့်ပါတယ်ဒီမှာဆို interactive marker တစ်ခုဖန်တီးပါတယ် free id တွေ time တွေ name တွေကျွန်တော်ထည့်တယ်description လည်းထည့်တယ်နောက်ပြီးတော့ကျွန်တော်တို့က box marker အဖြစ်ကျွန်တော်ဒီ box ထည့်နေတာဖြစ်တဲ့အတွက်ကြောင့် box marker တစ်ခုကိုဖန်တီးပါတယ်เนาะ box marker ဖြစ်တဲ့အတွက်ကြောင့် visualization message တွေက box marker ဆိုပြီးကျွန်တော်တို့ကဒီမှာ type မှာကျုထည့်လိုက်ပါတယ်ကျွန်တော်တို့ပထမသင်ခန်းစာတွေလိုပဲ scale တွေ color တွေထည့်တယ်color တွေထည့်ပြီးတဲ့အခါကျရင်ကျွန်တော်တို့ကเนาะကျွန်တော် visualization message interactive marker control ဆိုတဲ့เนาะ object တစ်ခုကိုကျွန်တော်တို့ဒီစောင့်မယ်ပြီးရင်ကျွန်တော်တို့ဒီ box marker ကို push back လုပ်လိုက်မယ်ဟုတ်ပြီเนาะပြီးတော့ဒီ box control ကိုလည်း interactive marker တွေကို push လုပ်လိုက်မယ်ဒါပါပဲเนาะပြီးတော့ဒါကတော့ rotational control အတွက်ဆိုရင် rotational control object တစ်ခုတည်ဆောက်တယ်ပြီးတော့ visualization message interactive marker control တွေက axis တွေကို move လို့ရတယ် axis move ဆိုတဲ့ကျွန်တော်တို့ type ကိုကျွန်တော်တို့အသုံးပြုတာဖြစ်ပါတယ်เนาะဒါက rotate control အတွက်ပါပြီးလို့ရှိရင်ဒီ rotate control ကိုလည်း interactive marker တွေကို push back လုပ်ပေးလိုက်ပါတယ်ပြီးလို့ရှိရင် server ကိုကျွန်တော်တို့က insert နဲ့ interactive marker ရဲ့ပြီးတော့ feedback ရဲ့ထည့်ပေးလိုက်ပါမယ်နောက် feedback ကတော့ကျွန်တော်တို့ဟိုဘက်က mouse ကိုဆွဲတာတို့ drag ဆွဲတာတို့ဘာလို့ဆိုရင်ဒီ feedback ကြီးက run ပါလိမ့်မယ်ပြီးရင် server တော့ apply change ဆိုပြီး ROS ကို spin လုပ်လိုက်ပါတယ်ဆိုတော့ကကျွန်တော် feedback ကိုတွားကြည့်feedback ကိုတွားကြည့်တဲ့အခါကျတော့ဒီ interactive marker feedback ဆိုတဲ့ကျွန်တော်တို့ constant pointer ကိုဒီ function ထဲမှာကျွန်တော်တို့ passing through လုပ်ထားပါတယ်ပြီးတဲ့အခါကျတော့ ROS info string ဆိုပြီးတော့ကျွန်တော်တို့ဒီ position ကိုကျွန်တော်တို့ပြအောင်လုပ်ထားပါတယ်program ကတော့ဒါပါပဲပြီးရင်ကျွန်တော်တို့ server ရော client ရောကျွန်တော်တို့ကို non interactive marker 1 degree of freedom ကိုကျွန်တော်ကိုရေးပြမှာဖြစ်ပါတယ်သင်ခန်းစာဒီခတ်ပါလိမ့်မယ်เนาะ server client ကိုကျွန်တော်ရေးပြပါမယ် wiki မှာဖတ်ပြီးတော့ကျွန်တော်ကိုတယောက်ချင်းစီပြန်ပြီးတော့assignment တင်ပေးရမှာဖြစ်ပါတယ်ပြီးလို့ရှိရင်တော့လာမယ်6 degree of freedom ပါเนาะ6 degree of freedom ဆိုရင် robot arm တွေကိုကျွန်တော်တို့ကရွှေ့တဲ့နေရာမှာသုံးတဲ့ဟာဖြစ်သွားပါပြီကဲဒီခန်းကတော့စိတ်ညစ်ရလိမ့်မယ်ဒါပေမဲ့ဒါဒီ ROS ရဲ့အဆင့်မြင့်တဲ့ visualization programming ဖြစ်ပါတယ်เนาะအခါကျတော့ဒီဟာကိုလေ့လာပြီးတော့ကျွန်တော်ရဲ့သင်တန်းသားတွေရော intern ကျောင်းသားတွေရောဒါကိုကျွန်တော်ကိုပြန်ပြီးတော့ဗမာလို့ကျွန်တော်ကိုရှင်းပြမှာဖြစ်ပါတယ်ကြိုးစားကြည့်လိုက်ပါကျေးဇူးတင်ပါတယ်